မင်္ဂလာပါရှင်ဒီကနေ့ရရှိထားတဲ့စက်သုံးစီစဉ်နှုန်းစံစင်းနှုန်းရွှေစင်းနှုန်းနဲ့ငွေလဲလှယ်မှုစင်းနှုန်းတွေကိုတင်ဆက်ပေးပါပါပထမဆုံးအနေနဲ့ရန်ကုန်မြို့မှာရောင်းချပေးနေတဲ့စက်သုံးစီစဉ်နှုန်းတွေကိုပြောပြပေးသွားမှာဖြစ်ပါတယ်92လီတာကို2120ကျပ်95လီတာကို2195ကျပ်ဒီဇယ်လီတာကို2180ကျပ်ပရီမီယံဒီဇယ်လီတာကတော့2250ကျပ်ရှိပါတယ်အခုပြောတဲ့စက်သုံးစီဈေးနှုန်းတွေကတော့ Max Energy ရဲ့ဒီကနေ့ရောင်းချပေးနေတဲ့ဈေးနှုန်းတွေပဲဖြစ်ပါတယ်ရှင်မြန်မာနိုင်ငံစံတဘာကုန်တယ်များအတင်းရဲ့ဒီကနေ့ထုတ်ပြန်ထားတဲ့စံတဘာဈေးနှုန်းတွေကတော့ပေါ်ဆန်108ပေါက်တဲ့အကို8000ကျပ်မှ18000ကျပ်ပေါ်ဆန်100တဲ့အကို68000ကျပ်မှ9000ကျပ်ဂျားပြတ်100တဲ့အကတော့9300ကျပ်မှ9500ကျပ်ကုနီရှယ်တဲ့အကို62000ကျပ်မှ6300ကျပ်ရက်90ရှယ်ကတော့9800ကျပ်မှ6000ကျပ်ရှိပါတယ်။တီးထက်ရှယ်တဲ့အကို9400ကျပ်မှ9500ကျပ်ရှိပါတယ်ရှင်။ဒီကနေ့မနက်ရရှိထားတဲ့ရွှေပေါက်ဈေးကတော့ Academy မီလီရွှေတစ်ကျပ်သားကို73,3240ကျပ်ရှိပါတယ်။ကမ္ဘာရွှေဈေးနှုန်းကတော့တအောင်စကို1810ဒေါ်လာရှိပါတယ်။ရန်ကုန်တိုင်းဒေသကြီးရွှေလုံငန်းရှင်များအသင်းရဲ့ဈေးနှုန်းတွေကိုပြောပြပေးခဲ့တာဖြစ်ပါတယ်။အပြင်ပေါက်ဈေးကတော့ Academy မီလီရွှေတစ်ကျပ်သားကို28သိန်းအထိရှိနေပါတယ်ရှင်စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ရဲ့ဒီကနေ့မနက်ရရှိထားတဲ့ငွေလဲလှယ်မှုနှုန်းတွေကတော့ American ဒေါ်လာကို2100ကျပ်တယူရိုကတော့2224ကျပ်စင်ကာပူကတော့1561ကျပ်မလေးရှားရင်ကီကတော့483ကျပ်တရုတ်ယွမ်302ကျပ်ဂျပန်ယွမ်ကတော့15ကျပ်ထိုင်းငွေတစ်ပတ်ကို60ကျပ်ရှိပါတယ်ရှင်အမျိုးသားညွှန်ရေးအစိုးရ NUG ရဲ့ငွေလဲလှယ်မှုနှုန်းတွေကတော့ American ဒေါ်လာကို2950ကျပ်တယူရိုကို3080ကျပ်စင်ကာပူကတော့2210ကျပ်ထိုင်းဘတ်ငွေကတော့86ကျပ်ရှိပါတယ်ရှင်ဒီကနေ့ရရှိထားတဲ့စက်သုံးစီစဉ်နှုန်းစံစင်းနှုန်းရွှေစင်းနှုန်းနဲ့ငွေလဲလှယ်မှုစင်းနှုန်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်